ောက်လာရဲ့အကြောင်းအရာတော့အများကြီးရဲ့ဆန်းပါပဲကျွန်တော်တို့ကြားပြရေကောက်ပွဲကိစ္စနဲ့ပတ်သက်လို့စီယုံရခီပဲဆိုကြပါစို့အဲ့တော့စီယုံရခီဆိုတာဟာကျွန်တော်တို့ကစီယုံနေဆိုတဲ့အတွက်တွေကိုကျွန်တော်တို့လည်းနားလည်လို့ဆိုပါတယ်စီယုံနေဆိုတာတော့တကယ်တော့ဒီလူလူတို့ရဲ့နှလုံးသားတွေကဒီမကဒီလူလူတွေရဲ့ဘုံတောင်နဲ့ပါဆုံးဖြတ်တဲ့ပုံခံကိုကျွန်တော်တို့ဒူးချင်တာကိုဆိုလိုတာကတကယ်လုံးသားရဲ့ထောက်ခံမှုလည်းပါမယ်။ပုံောက်တဲ့ထောက်ခံမှုလည်းပါအောင်လုပ်ကြတာ။ထောက်သားမှုတစ်ခုလေးလည်းဒီမဟုတ်ဖဲနဲ့။ချင်းချင်းစဉ်းစားကြည့်တော့ထောက်ခံတာမျိုးဟာအများကြီးဆိုပြီးတော့တောင်းဖို့ရှိပါလိမ့်မယ်။ဒီဘက်ကတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ကအနည်း20ကျော်နိုင်ငံရေးပါတီတစ်ခုအနေနဲ့ရုပ်လာပြီးတော့ရောက်ရှိခဲ့ပါလိမ့်မယ်။ကြားချိန်ကာလတွေမှာပါတီရဲ့တရုတ်ဝင်ရက်တိုင်းရက်ရက်တိပိုင်းပုံတော်တော်မှာကျမတို့ဆုံးရှုံးလာတဲ့အချိန်ရောက်ခဲ့ပါတယ်။ဒါပေမဲ့လည်းဤသူဒီတို့ရဲ့ထောက်ခံမှုနဲ့ဤသူလူတို့ကိုအားကိုးပြီးတော့ကျမတို့ဆက်ပြီးတော့ရည်ရည်ကြံတာ။အခုဆိုလို့ရှိရင်ပြန်ပြီးတော့နိုင်ငံရေးပါတီတစ်ခုအနေနဲ့တရုတ်ဝင်ဖတ်ပုံတင်နိုင်တဲ့အချိန်ကိုရောက်ခဲ့ပါတယ်။ဒီလိုဖြစ်နိုင်အောင်လို့လုပ်ပေးတဲ့အစိုးရအဖွဲ့ကပုံကိုရေးတယ်လို့ကျမတို့ကလည်းတော့ကျေးဇူးတင်ပါတယ်။ကျမတို့ဒီနိုင်ငံတွတ်တဲ့ရေးအတွက်ဆိုတာဟာအားလုံးလိုက်ပြီးတော့လုပ်ရမယ်ကိစ္စပါ။ကျမတို့ဒီကုမ္ပဏီတွေတော့ဖြတ်လာတဲ့အခါကျတော့ဒီတခြားဟိုနိုင်ငံရေးပါတီရုံးတွေရုံးရှိရတယ်ဖြတ်သွားတယ်။အဲဝေလာနာမှာလူနည်းနည်း5-6ယောက်လောက်တွေ့ရတယ်။ကျမလက်ပြပါဘူး။လက်ပြတော့ပြန်ပြီးတော့လက်မပြ။ကျတော့ကျမဒီလိုပြောချင်တာကကျမကလက်ပြလာဘူး။ကျမရိုးရိုးသားသားမိခင်ဆွေဖြစ်လက်ပြလာပါလို့ကျမအတိပေးချင်ပါတယ်။ဟိုကျမတို့ဆရာဒီမကျနော်လာဖိတ်ပြီးတော့ဆီအဲ့လိုတော့ပါဘာပြန်ပြောတယ်ဘာတမလုံးလဲဘာလကတော့မီးပြတ်သွားတာဖြစ်ပါတယ်ခင်ဗျာဟမ်ဘာလို့ကိုက်ကိုက်နေလို့မရเสียขม้องน่ะกูเสียเสียอู้ท้องน่ะกูเสียมีเป็ดไปแล้วมีเป็ดไปโอ้บาว่าก็ไม่อยากเอาเนาะဒီမိုကရေစီစိတ်ကနေ
ရှင်းပြနာပါဒီမိုကရေစီအတိုက်အခံအဖွဲ့တစ်ခုအနေနဲ့ရပ်တည်မယ်ဆိုတဲ့ပတ်သက်ရင်လည်းယုံကြည်ချက်နဲ့ကျွန်တော်တို့ရှင်းပြနာပါအတိုက်အခံလုံရဲတဲ့ပတ်သက်ကျွန်တော်တို့မှာရှေ့မှာတကယ်နိုင်ငံကိုဥဆောင်နိုင်တဲ့အရေးရှိနေတဲ့ကျွန်တော်တို့ဝေဖန်နိုင်မှာဖြစ်ပါတယ်အတိုက်အခံမလုံရဲတဲ့အတိုက်အခံအနေထားမှာအနေစုအနေထားမှာမနေရတဲ့အင်အားစုတွေဆိုတာဟာစစ်မှန်တဲ့ဥဆောင်မှုပေးနိုင်မှာမဟုတ်ဘူးလို့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့ဟာနိုင်တဲ့နိုင်သားပဲရှုံးနေရှုံးကြရမယ်နိုင်တဲ့ခါကျရင်သဘောထားကြည့်ရမယ်ညှာတာရမယ်တာဝန်ကြီးစိတ်နဲ့ပြေဝါမယ်ရှုံးတဲ့ခါကျရလို့ရှင်အိခါနဲ့အိနေနဲ့နေနိုင်ရမယ်မြစ်ပြပေါ်နိုင်တဲ့ဒုတိယပွားနိုင်တဲ့အရေးချင်းတွေရှေ့ခံရပါမယ်။ဒါကြောင့်ကျမတို့အခုရုပ်ောက်ပွဲမှာကျမတို့ပုံစံလောက်ဥဖြိုးနေသိနဲ့ရှင်ပြိုင်တဲ့ပုံစံတွေကိုကျမတို့ဟာရံမဲ့အနေနဲ့ကျမတို့မမြင်ပါဘူး။ကျမတို့ကြိုက်တဲ့အနေနဲ့အနေနဲ့တော့မြင်ပါတယ်။အဲ့တော့ကြိုက်တဲ့အနေနဲ့အမြင်တဲ့အခါမှာကျမတို့ရိုးရိုးသားသားပဲပြောရမယ်ရှင်။ဒီကနေ့ကျမတို့လည်းလည်းတဲ့လေးချက်ပေးကြပါကျမတို့ဘာလုပ်ခဲ့လဲ။ဘာတွေလုပ်နေလဲ။ဘာတွေလုပ်မယ်ဆိုတာတော့ကျမတို့ရှင်းပြနိုင်ပါလား။ဘာတွေလုပ်ခဲ့လဲဆိုတာနဲ့စကြဆုံး။ဘာကျမတို့အနေနဲ့ပြည်သူလူထုရဲ့မဲတွေကိုတောင်းခံတယ်။ပြည်သူလူထုရဲ့ထောက်ခံမှုကိုတောင်းခံတယ်။ဒီတော့တချို့တွေကပြောမယ်။1990ခုနှစ်တုန်းကအမျိုးသားဒီမိုကရေစီဖွဲ့ချုပ်မှုမဲပေးခဲ့တယ်။အဲ့ဒီရလကဘာလဲလို့လေးတဲ့လူရှိပါလိမ့်မယ်။ကျမတို့1990ခုနှစ်ကနေပြီးတော့အခု2012ခုနှစ်ရောက်တဲ့အချိန်ကိုအများကြီးကျမတို့ထပ်ကြော်ခဲ့ရတယ်အများကြီးကျမတို့ရုန်းကန်ခဲ့ရတယ်ဒါနဲ့ဒီဟာလေးကတာပါတယ်အဲ့ဒီလိုရုန်းကန်ခဲ့လို့ထပ်ကြော်ခဲ့လို့အခုကျမတို့ဟာပြည်သူနဲ့ပြန်ပြီးတော့ခြိတွေ့ပိုင်ခွင့်ရတယ်ပြည်သူရဲ့အင်အားနဲ့ကျမတို့အင်အားတွေပေါင်းပြီးတော့ကျမတို့လူချင်းနဲ့နိုင်ငံတစ်ခုကိုတည်ဆောက်နိုင်တဲ့အခွင့်အရေးကြီးပေးမဲ့လမ်းတစ်ခုဖွင့်လာတယ်ကျတော့ဖိုင်ယောပဲရှင်းနေရတော့လာဖိုင်ယောပဲရှင်းပြီးတယ်ကျမတို့ဒီလားကိုမလျှောက်ပါသေးဘူးလာကဖိုင်ယောဆိုတော့ရှောက်နိုင်ဖို့ဆိုတာဟာကျမတို့ကိုပြည်သူလူထုရဲ့ထောက်ခံမှုနဲ့အဲဒီလိုဆိုပါတယ်ကျမတို့အဖွဲ့ချုပ်ကအဓိကနိုင်ငံရဲ့ဘာလို့ဖြစ်လို့လဲဆိုတာကိုဆုံးဖြတ်လိုက်တဲ့အခါမှာရွေးကောက်ပွဲရဲ့မူဝါဒတွေထဲမှာကျမတို့ရွေးကောက်ပွဲရဲ့ရည်ရွယ်ချက်တွေထဲမှာအချက်၃ချက်ကိုကျမတို့တင်ပြထားပါတယ်ပထမအချက်ကတော့တရားဥပဒေစိုးမိုးရေးတချို့ပြည်သူတွေကတရားဥပဒေစိုးမိုးရေးဆိုတာငါတို့နဲ့ဘာဆိုင်လဲလို့မေးပါလေလည်းရှိပါလိမ့်မယ်အဲ့တော့ဘာဆိုင်လဲဆိုတော့အခုချက်ချင်းနိုင်ငံချက်ချင်းရဲ့ကိစ္စလေးတစ်ခုပြောပြပါမယ်မနေ့ကဆိုလို့ရှိရင်ကျမတို့ဒီထက်ကဘေးကလည်းအများဆုံးပြည်ပြီးဖြစ်ပါလိမ့်မယ်ဒီဘောလုံးကွင်းကို၃ခွေပြူပြီးတာကဒီ၃ပိုင်းလို့ပြန်ပြီးရုပ်သိမ်းပါတယ်ဆိုဖြစ်လာပါတယ်ကျမတို့ရဲ့အဖွဲ့ချုပ်တာဝန်ခံများဟာရွေးကောက်ပွဲကော်မရှင်ကိုဒီကိစ္စကိုတင်ပြပါတယ်။တင်ပြတဲ့အခါကျတော့ရွေးကောက်ပွဲကော်မရှင်ကလည်းမှန်မှန်ကန်ကန်ပဲဆုံးဖြတ်လိုက်တာဟာမူလဖွင့်ပြချက်အတိုင်းရရှိစေရမယ်။ဒါကြောင့်မလို့ဆက်ပြီးတော့လုပ်စေရမယ်ဆိုတဲ့ကျမတို့ကိုစုလုံးနိုင်တယ်။အဲ့ဒါအဖွဲ့ရဲ့စုံမရပဲ။ဒါအဖွဲ့ကိစ္စလေးတစ်ခုပါ။ဒါပေမဲ့ဥပဒေစုံမ
နားလည်အောင်လို့ဒီလိုကိုယ့်ရဲ့နေတ္တဝါနေတ္တဝါဘဝမှာကိစ္စလေးတွေအကြီးငယ်အားလုံးဟာဥပဒေစိုးမိုးရအောင်မှာရှိနေပါတယ်ဒီနိုင်ငံပြည်သူလူထုအားလုံးဟာစိုးမိုးထားတာဟာစိုးမိုးသင့်တာဟာတရားလက်တာတဲ့ဥပဒေတွေပဲဖြစ်တယ်အဲ့ဒါကြောင့်ကျမတို့ကတရားဥပဒေစိုးမိုးရေးနဲ့စူးစမ်းသွားမယ်ဆိုတာကိုကျမတို့မနေ့ကအဖြစ်ကအပြက်ကကျမတို့လက်တွေ့ကြကြလုပ်နေပါတယ်ဆိုတာလည်းသင်ပြချင်ပါတယ်ဒုတိယကိစ္စကတော့ကျမတို့ပြည်တွင်းငြိမ်းချမ်းရေးဒါလည်းကျမတို့ချွတ်ချွတ်တွေရှင်းပြဖို့မလိုဖြစ်ပါတယ်ကျမတို့နိုင်ငံကပြည်တော်စုဖြစ်တယ်တိုင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့ပြည်တော်စုဖြစ်တယ်ဒီပြည်တော်စုကြီးတော်တဲ့ဖို့ဖွဲ့ပြောဖို့ဆိုတာဟာပြည်တွင်းငြိမ်းချမ်းရေးလို့လေအဲ့ဒါတော့ကျမချွတ်ချွတ်တွေရှင်းပြကြမလို့ပါဘူးကျမတို့ပြည်သူတွေကနားမနားလည်းပြည်သားလို့ကျမတို့ဖြစ်ပါတယ်နောက်တစ်ချက်ကကျမတို့ဟာဖွဲ့စည်းပုံအခြေခံဥပဒေပြည့်ပြည့်ပြည့်ရေးကိုကျမတို့ဥတည်ပါတယ်ဒီလိုလူတို့ရဲ့အကိုအကျိုးပြုမဲ့လူပြည်မှုရေးကိုကျမတို့လုပ်ချင်ပါတယ်စောစောကဥပဒေစိုးမိုးရေးနဲ့ဆက်နွယ်နေပါတယ်ဥပဒေတွေဟာပြည်သူလူထုရဲ့နေသူကဘဝတွေကိုစိုးမိုးတယ်လို့ဖွဲ့စည်းပုံအခြေခံဥပဒေဟာကျမတို့နိုင်ငံတစ်ခုလုံးကိုစိုးမိုးထားပါတယ်အဲ့ဒါကြောင့်မလို့ဒီဖွဲ့စည်းပုံအခြေခံဥပဒေဟာပြည်သူလူထုကိုအကျိုးပြုမဲ့ဥပဒေတစ်ခုဖြစ်ဖို့အများကြီးလိုပါတယ်ပြည်သူလူထုကိုအကျိုးပြုမဲ့ဆိုတာအဓိကကလည်းဆိုပြည်သူလူထုကိုအကျိုးပြုမယ်ဆိုတာဖွဲ့စည်းပုံအခြေခံဥပဒေအရပြည်သူလူထုရဲ့အင်အားဟာပြည်သူလူထုရဲ့ဩဇာအာဏာဟာဒီနိုင်ငံပေါ်မှာတွားမလို့ရမယ်ပြည်သူတော်ရင်တွားမလို့ရမယ်ဆိုတဲ့ဒီဩဇာအာဏာတွေဟာတရားနိလအရာအေးအေးစင်စင်နဲ့တွားမလို့နိုင်မယ်ဖွဲ့စည်းပုံအခြေခံဥပဒေမျိုးကျမတို့လိုလာပါပြည်သူလူထုရဲ့ဩဇာအာဏာတွားမလို့နိုင်မှပြည်သူလူထုအားချမ်းသာနိုင်မှာဖြစ်ပါတယ်ဒီလိုညီကြရဲ့တို့အကြောင်းပြောနေတဲ့အခါကျတော့ပြည်သူလူထုရဲ့ဘဝတွေအကြောင်းရုန်းကန်နေရတဲ့ကိစ္စတွေအကြောင်းမစိစောက်ဘူးလားလို့ချို့ကသေဖို့ထုတ်ထွက်တယ်။အများကြီးစိစောက်ပါကျွန်တော်တို့နားလည်တယ်ဒီကျွန်တော်တို့နိုင်ငံမှာအရေးကြီးဆုံးကိစ္စတွေဟာဆင်းရဲဝိုင်းဝန်းပေါ့ပြောင်းလုပ်ဖို့အလုပ်တွေဖန်တီးပေးဖို့ကျန်းမာရေးပညာရေးကိစ္စတွေကိုကျွန်တော်တို့တိုးတက်အောင်လုပ်ပေးဖို့ဒါပြည်သူလူထုအားလုံးရဲ့လိုအပ်ချက်ဖြစ်ဆိုကျွန်တော်တို့နားလည်ပါတယ်။ဒါကြောင့်ကျွန်တော်တို့အခုရက်ဒီပြည်မှာဆိုလို့ရှိရင်ကျမတို့ဒီမိုကရေစီကိုရက်တာပြီးတော့အခမဲ့ပြည်ပြည်ရေးကြောင်းတွေကျမတို့ဖွင့်ထားပါတယ်ကျမတို့ကတော့တရားဥပဒေနဲ့ပတ်သက်လို့ဥပဒေနဲ့ပတ်သက်လို့ဒီလူလူလူကိုအထောက်အကူဖြစ်စေတဲ့ကိုရက်နဲ့ကျမတို့ဖွင့်ထားပါတယ်တဘာဝကောင်းခြင်းချိန်ဆိုင်ဒိတ်ဒိတ်ရေးကလည်းကျမတို့လုပ်ငန်းတွေလုပ်နေပါတယ်ဒါကြောင့်မှကျမတို့ကအာရတယ်ရှိပါဘူးပြည်သူလူထုရဲ့ခက်ခါမှုနဲ့ပဲဒီကိစ္စကိုဖြစ်မအောင်လုပ်ရတာပါလောက်ပိုင်းကနေပြပြီးတော့ရလာရတဲ့အမြကျမတို့ပြည်သူလူထုရဲ့အကျိုးကိုပြီးပြီးတော့ဖတ်ဖို့နိုင်တယ်လို့ကျမတို့ယုံကြည်ပါတယ်ဒီကပြည်သူလူထုဒီပြောတယ်ကပြည်သူလူထုရဲ့အကျိုးကိုအဓိကဖတ်ဖို့ဖို့ဆိုကျမတို့လက်ချေထားတာကိုပြောပြတဲ့ point point ကိုတော့ကျမပုဂ္ဂိုလ်ဇတုပုဂ္ဂိုလ်တုံးနေကြတာဆင်းပေါ့လားရွေးချယ်ရတော့ကျမရဲ့အဖွဲ့ချုပ်ရဲ့အောင်နိုင်ဖွဲ့ရအားလုံးကလူရွေးချယ်ရပါကျမအနေနဲ့ဥပဒေချင်းသေးကိုကိုယ်စလဲအဖြစ်ရပ်ပြီးဆိုချင်တာကိုယ်စလဲအဖြစ်ရွေးကောက်ပေါ်မှာဝေယူစေချင်တဲ့အကြောင်းပါတော့အခုတနေ့ကျမလွတ်လာတဲ့ဒီနေ့ကျော်ကာလအတွင်းမှာဒီမိုကရေစီကိုရဲ့အခါနေပြီးတော့ပြည်လူထုရဲ့ပညာရေးအတွက်စောင့်စောင့်တရားထောက်ရက်ခဲ့တာကိုကျမသဘောကျလို့ဖြစ်ပါတယ်လောက်ပြပီလာသူကလောက်မယ်လို့ဆိုပြီးတော့ဒီပေးနေတဲ့လူဟုတ်ပါဘူးလောက်ပြပီလာသူလို့ကျမတို့ရွေးရဖြစ်ပါတယ်ဖြစ်ပြီးတော့လည်းပုံပေါ်ပြီးတော့လောက်နိုင်တယ်လို့ကျမတို့ကနေပြီးတော့ပြောနေထားပါတယ်ဒါပေမဲ့ကျမကဒီပေးနေတာတော့ဒီလိုဒီမိုကရေစီနိုင်ငံရေးမှာဆိုလို့ရှိရင်ကိုယ်မဲထည့်တဲ့ပါတီဟာအစ္စရာအရေးကြီးပါတယ်။ပါတီရဲ့ကိုယ်စားလှယ်အရေးကြီးတာမှန်တယ်။ဒါပေမဲ့ကိုယ်စားလှယ်ကဘယ်လိုပဲဖြစ်နေလေဘယ်ပါတီကိုပေါ်စားပြုလဲဆိုတာမစိစားလို့မဖြစ်ပါဘူး။အဲ့ဒီနိုင်ငံရေးအဖွဲ့အစည်းနိုင်ငံရေးပါတီဟာဘယ်လိုရပ်တည်ခဲ့တယ်လဲဆိုတာပြည်သူရဲ့စိတ်သားဟာ
ောက်ချုပ်ကဒီသူ့ရဲ့ကျေးဇူးကိုမမေ့နိုင်တော့ပြည်သူရဲ့ထောက်ခံမှုနဲ့ရှင်းဆန်းခဲ့ရတဲ့အဖွဲ့ပါဒါကြောင့်မလို့ဒီမှာတော့ကျေးဇူးရဲ့တားမှာဖြစ်ပါဘူးဒီသူရဲ့ဆောင်ရွက်မဲ့ဆောင်ရွက်ခြင်းနဲ့ဆန္ဒအပြည့်အဝရှိတဲ့ပါတီဖြစ်ပါတယ်ကျွန်တော်တို့ကအားလဲချက်တွေနဲ့ရှိပါတယ်ဒီအားလဲချက်တွေကိုပြုပြင်ဖို့လည်းကျွန်တော်တို့ကြိုးစားပါမယ်ကျွန်တော်ရဲ့ပုံစံတွေပါလဲအားလဲချက်တွေရှိပါတယ်အဲ့ဒါတွေလည်းကျွန်တော်တို့ကကျွန်တော်တို့အဖွဲ့ချုပ်ကိုလည်းရိုးရိုးကြီးကြီးနဲ့ထောက်ခံပြီးတော့ဦးဖြည့်